မင်္ဂလာပါ Meta Search ကပုံမှန်တင်ဆက်နေကြအကြောင်းအရာများကိုပြန်လည်တင်ဆက်သွားမှာဖြစ်ပါတယ်အခုတစ်ခေါက်မှာတော့ကျွန်တော်တို့တင်ပြခြင်းတဲ့အကြောင်းအရာကတော့ strategy တစ်ခုကိုဘယ်လို execute လုပ်မလဲဆိုတာဖြစ်ပါတယ်အဲ့တော့ strategy တွေကျွန်တော်တို့လုပ်ငန်းတွေအကုန်လုံးရှိကြတယ်เนาะလုပ်ငန်းကြီးကြီးသေးသေးပေါ့เนาะကဘာမှာရှိတဲ့လုပ်ငန်းတွေကကိုယ့်ရဲ့လုပ်ငန်းနဲ့ဆိုင်တဲ့ strategy တွေကိုကျွန်တော်တို့ကအသေးအဖွဲတွေနဲ့ပဲဖြစ်ပါစေနားလေတက်ကြွတဲ့ပုံကိုယ်တွေနဲ့ဖြစ်ပါစေကျွန်တော်တို့ကပူးပေါင်းပြီးတော့ strategy တွေချကြတာရှိပါတယ်အဲ့ strategy တွေကိုချတဲ့အခါမှာလုံလောက်တဲ့အချိန်တွေကိုကျွန်တော်တို့ပေးတယ်เนาะလုံလောက်တဲ့ငွေကြေးသုံးစွဲမှုတွေရှိတယ်ပြီးတဲ့အခါမှာဒီသူတို့ရလာတဲ့ strategy ကိုသူတို့ကတကယ် implement ပြန်လုပ်ကြတယ်ပေါ့နော်လုပ်တဲ့အခါမှာအခုနလိုရည်စူးထားတဲ့ target ပေါ့နော် target result ရအောင်လုပ်နိုင်ခဲ့တဲ့လုပ်ငန်းတွေရှိသလိုရည်စူးထားတဲ့ target result ကိုမရောက်ဘဲနဲ့လမ်းခုလက်မှာတင် execution လုပ်ရင်းနဲ့လမ်းပြောက်သွားတဲ့လုပ်ငန်းတွေလည်းရှိတာကိုတွေ့ရတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီတစ်ပတ်မှာကျွန်တော်တို့ကဒီ execution ကဘယ်လောက်အရေးကြီးသလဲဆိုတဲ့အချက်ကိုကျွန်တော်တို့တင်ပြသွားမှာဖြစ်ပါတယ်အဲ့တော့လုပ်ငန်းတွေက strategy ရှိတဲ့လုပ်ငန်းတွေရှိတယ် strategy မရှိတဲ့လုပ်ငန်းတွေလည်းရှိပါတယ်တချို့တွေကိုအောင်မြင်လို့အောင်မြင်နေတယ်ဒါပေမဲ့ဘာ strategy နဲ့သွားနေမှမသိတဲ့လူတွေလုပ်ငန်းတွေလည်းအများကြီးရှိပါတယ်အဲ့တော့ထုံးစံအားဖြင့်ပြောရင်တော့ strategy ရှိရတဲ့သူနဲ့မရှိတဲ့သူကကွာပါတယ် strategy ရှိတဲ့သူဆိုတာဘာလဲဆိုရင်ကိုယ်လုပ်ငန်းကဘယ်လို strategy မျိုးနဲ့သွားနေတယ်ဘယ်လို direction မျိုးနဲ့သွားနေဆိုတာကိုသိတဲ့အတွက်ကြောင့်မို့လို့ခုနကတော့မရှိတော့လုပ်ငန်းနဲ့ရှင်းလိုက်ရင်သူဒီ risk ဖြစ်နိုင်ခြင်းနည်းတယ်ပေါ့နော်ဘာနဲ့သွားနေရဲဆိုတာသူ့ကိုယ်သူနားလည်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ risk ဖြစ်နိုင်ခြင်းနည်းတယ်သို့တော့ strategy ရှိတော့လည်းပဲအဲ့ strategy ကိုတကယ် implement လုပ်ဖို့ execute လုပ်ဖို့လိုပါတယ်အဲ့တော့ execute လုပ်တဲ့နေရာမှာဘာရေးကြလို့နံပါတ်1ချက်ကတော့ကျွန်တော်တို့လေ့လာတွေ့ရှိမိတဲ့အချက်ကတော့ဘာလဲဆိုရင် executive participation ပေါ့နော် executive participation ဆိုတာသက်ဆိုင်ရာလုပ်ငန်းရဲ့အမြင့်ဆုံးအဖွဲ့အစည်းဖြစ်တဲ့ management เนาะ management ကတစ်ဖွဲ့နဲ့တစ်ဖွဲ့တစ်ရုံနဲ့တစ်ရုံမတူပါဘူးเนาะတချို့လုပ်ငန်းတွေမှာgeneral manager ကအကြီးဆုံးဖြစ်တာရှိတယ်လို့တချို့လုပ်ငန်းတွေမှာ MD ကအကြီးဆုံးဖြစ်တာရှိတယ်တချို့လုပ်ငန်းတွေမှာ CEO နဲ့သွားတာမျိုးတွေရှိတယ်တချို့လုပ်ငန်းတွေမှာ board of director နဲ့သွားတာမျိုးတွေရှိတယ်ဘယ်လိုပဲဖြစ်ဖြစ်ပါเนาะအထက်ကเนาะရှိတဲ့လူကြီးတွေเนาะဒီ executive team ရဲ့ participation ကနံပါတ်1ချက်အရေးကြီးပါတယ်ဆိုတာကကိုရီရလာတဲ့ strategy ကိုဒီအဖွဲ့ကဘယ်လောက်ထိစိတ်ဝင်စားရှိတယ်လဲဘယ်လောက်ထိပံ့ပိုးတယ်လဲပေါ့နော်ဘာဖြစ်လို့ဆိုတော့ decision making အားလုံးကသူတို့ကင်ထားတာတွေဖြစ်ကြတယ်ဒါကြောင့်မို့လို့သူတို့တွေစိတ်ပါမှเนาะတနည်းအားဖြင့်သူတို့ရဲ့ဒီပေါ်မှာစိတ်အားထက်သန်မှု motivation ရှိမှဒီပြောင်းလဲမှုတွေ implementation တွေရမြန်မြန်ဖြစ်နိုင်တာဖြစ်ပါတယ်နောက်တစ်ခုကတော့သက်ဆိုင်ရာ budget ပေါ့နော်ဒီပြောင်းလဲမှုတွေလုပ်တဲ့အခါမှာကိုယ့်ရဲ့ strategy တွေကို drive လုပ်တဲ့အခါမှာ develop လုပ်တဲ့အခါမှာเนาะကျွန်တော် execute လုပ်တဲ့အခါမှာသက်ဆိုင်ရာ level လိုက်ကုန်ကြစိတ်တွေရှိနိုင်တယ်ဥပမာပြ software အသစ်ပြောင်းတာမျိုးတွေเนาะစက်ရုံအသစ်ချဲ့တာမျိုးတွေเนาะ HR system စနစ်အသစ်ထည့်တာမျိုးတွေစသဖြင့်ပေါ့เนาะ training program အသစ်ဆွဲတာမျိုးတွေစသဖြင့်ဒါမျိုးတွေမှာသက်ဆိုင်ရာလူကြီးပိုင်းကเนาะစိတ်ဝင်စားနဲ့ပါဝင်ဆောင်ရွက်မှုရှိတယ်ဆိုရင်ပို့ပြီးတော့မြန်နိုင်တယ်ပို့ပြီးတော့ထောက်ကူယူနိုင်ဒါတစ်ချက်နောက်နေ့ချက်ကတော့ဘာလဲဆိုလို့ရှိရင်ဒီ team ပေါ့เนาะကိုယ့်ရဲ့ရှိတဲ့ team တွေကလည်း participate လုပ်ဖို့လိုပါတယ်ဘာလို့ဆိုတော့ team တွေအပွားလူတွေကဘယ်တော့ပဲပြောင်းချင်အောက်က team က like ပြီး participate မလုပ်ဘူးနောက်တနည်းအားဖြင့်ပြောလို့ရှိရင်ဘယ်လိုခေါ်မလဲကောင်းသောနောက် like တွေမဖြစ်ဘူးပေါ့နော် follower ကောင်းတွေမဖြစ်ဘူးဆိုရင်ရှေ့ရလူတွေကဘယ်တော့ပဲပြောင်းလဲနောက်ကလူတွေ like မပြောင်းလဲပဲねလုပ်ငန်းကဒီတိုင်းအိုင်သွားတာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်မို့လို့အောက်က team ပေါ့နော်ကိုယ့်ရဲ့ team ကလည်း participation အပြည့်အဝလုပ်ဖို့လိုပါတယ်ဒါနှစ်ချက်ဖြစ်ပါတယ်သုံးချက်ကတော့ဘာလဲဆိုတဲ့အခါကျတော့ကိုယ့်ရဲ့ဒီသွားတဲ့ပုံစံပေါ့နော် model ပေါ့ strategy ကိုသွားနေတဲ့ implement လုပ်နေတဲ့ပုံစံ execute လုပ်နေတဲ့ပုံစံတွေကမှန်ဖို့လိုပါတယ်မှန်ဖို့ဆိုတာဘာလဲဆိုရင်ကို strategy တစ်ခုရပြီဆိုတော့အဲ့ strategy ကိုဘယ်လို drive လုပ်မယ်ဘယ်လိုအဆင့်တွေနဲ့သွားမယ်ဘယ်လို step တွေနဲ့သွားမယ်ဆိုတာအဆင့်တိုင်းမှာကိုကမှန်မှန်ကန်ကန်လုပ်ခဲ့ဖို့လိုပါတယ်ဆိုတာကဒီတစ်ဆင့်ကိုတော့ short လိုက်မယ်ဟိုတစ်ဆင့်ကိုတော့ပိုလုပ်လိုက်မယ်ဆိုတာမျိုးသွားလို့မရအောင်ဆိုတာကဘယ်လိုပြောမလဲဟန်ချက်ညီဖို့လိုတယ်ပေါ့နော် harmony ဖြစ်ဖို့လိုတယ် harmony ဖြစ်မှသာလျှင်ကိုယ့်ရဲ့ဒီပြောင်းလဲမှုကတိတာမှာဖြစ်ပါတယ်နော် harmony မဖြစ်ဘူးတချို့ဘိုင်းမှာရော့တယ်တချို့ဘိုင်းမှာပို့ပြီးတော့လှုပ်ခဲ့တယ်ဆိုလို့ရှိရင်ရော့သွားတဲ့အပိုင်းကကိုယ့်လုပ်ငန်းရဲ့အဓိကကျတဲ့အပိုင်းမျိုးဖြစ်ခဲ့ရင်ကိုယ့်ရဲ့အောင်မြင်မှုတနည်းအားဖြင့်ကိုယ့်ရဲ့ strategy ကို execute လုပ်တဲ့ပုံစံ target result ကမရတာမျိုးဖြစ်နိုင်ပါတယ်ဒါကြောင့်မို့လို့ harmony ကိုလည်းကျွန်တော်ကထည့်စဉ်းစားဖို့လိုပါတယ်နောက်တစ်ခုကတော့ခုနလို consistency ဖြစ်ဖို့ပေါ့ consistency ဆိုတာဘာလဲဆိုတော့ဒီ drive နဲ့ပတ်သက်လို့ strategy ကိုကျွန်တော်တို့က consistent ရှိ drive လုပ်ဖို့လိုပါတယ်ဥပမာအားဖြင့် strategy ကိုတစ်နှစ်လောက်ကိုကဒါကို drive လုပ်ရမယ်တစ်နှစ်လောက် implement လုပ်ရမယ်တစ်နှစ်လုံးမပြတ်မကွက်လုပ်နေဖို့လိုတယ်နောက်တစ်ခါ review ပေါ့နော် review ပေါ့ဒီ strategy ကို review ချမယ်เนาะဒီကိုလုပ်ခဲ့တဲ့ຢာတွေမှန်သလားမှားသလားနော်ကိုယ့်ရဲ့ team ရဲ့လိုက်နိုင်လားမလိုက်နိုင်လားဆိုတာ assess ပြန်လုပ်တဲ့နေရာမှာတနည်းအားဖြင့် review လုပ်တဲ့နေရာမှာလည်းကျွန်တော်တို့ကမညာတမ်းဘယ်လိုခေါ်မလဲမညာတမ်းပေါ့နော်ညာလဲမညာဘူးမညာလဲမညာဝင်နေမှန်မှန်ကန်ကန် consistent ရှိလုပ်ဖို့လိုတယ်ဥပမာပြနော် every 2 month ကိုကျွန်တော်တို့က review လုပ်မယ်လို့သတ်မှတ်ထားရင် every 2 month မဖြစ်မနေလုပ်ဖို့လိုတယ်
ဒါမှသာလည်းကျွန်တော်တို့အဲ့2လအတွင်းမှာတိုးတက်မှုဘယ်လောက်ရှိသလဲ progress ဘယ်လောက်တိုးလာသလဲဘယ်လောက်လျော့သွားသလဲလူတွေဘယ်လောက်ထိ motivate ဖြစ်နေသလဲဘယ်လောက်ထိလျော့နေလဲကိုကျွန်တော်တို့သိရမှာဖြစ်ပါတယ်နော်နောက်ဆုံးအချက်ကတော့အရေးကြီးဆုံးအချက်ဖြစ်ပါတယ်အဲ့ဒါကတော့ဘာလဲဆိုတဲ့အခါကျတော့ကိုကအရှိမတော့က executive team ကလည်းပါပြီ team ကလည်းပါပြီနောက်တစ်ခါ harmony ကိုလည်းကိုကရှိနေတယ် review ကိုလည်းမှန်မှန်လုပ်တယ်နော်ဒါပေမဲ့လုပ်ပြီးရင်အဓိကနောက်ဘာနာထောင်ရမှာလဲဆိုရင်ကိုယ့်ရဲ့ပြောင်းလဲလာတဲ့ impact ကြောင့်မို့လို့ customer တွေကရောဘယ်လိုတုံ့ပြန်တယ်လဲ market ကဘယ်လိုတုံ့ပြန်တယ်လဲကိုကျွန်တော်တို့ကကြည့်ဖို့လိုပါတယ်နော်အဲ့ချိတ်ဆက်မှုကြီးအရင်ရေးကြည့်ပါတယ်ကိုကရှေ့နေ strategy တွေတက်ကွန် drive လုပ်တယ် team နေရာလည်းပါတယ်နော် system ကြီးကလည်းကောင်းတယ်ဥပမာအဖြစ် software အသစ်လုပ်လိုက်တယ်ဟာအရင်ကောင်းတယ်ပေါ့နော်ဟိုဘယ်လိုကောင်းမလဲ team ကလူတွေလည်းသဘောကျတယ်ဘန်မှာလည်းလုပ်တော့ဘန်လေးလို့ဆိုမျိုးပေါ့နော်ဘန်မှာဆိုရင် software အသစ်ပြောင်းလိုက်တယ် software အသစ်ပြောင်းလိုက်အဲ့ဘန် software ကိုသုံးတဲ့သူတွေကဘယ်လို feedback ရှိတယ်လဲကိုကျွန်တော်တို့နားထောင်ဖို့လိုတယ်နော် customer တွေကအဆင်မပြေဘူးကိုကြီးကပဲအဆင်ပြေနေလဲမဖြစ်ပြအောင်နော်ဘာလို့ဆိုတော့တကယ်သုံးမဲ့ end user ကဘယ်သူလဲကိုကျွန်တော်တို့သိဖို့လိုတယ်နော်ကိုက site နေရာအသစ်ကိုပြောင်းလိုက်တယ်နော်အားလုံးအဆင်ပြေအောင်ကြည်ကြည်ဝန်းရှိအောင်ပြောင်းလိုက်တယ်ဒါပေမဲ့ကိုယ့်ရဲ့ customer အများစုကကိုဖွင့်လိုက်တဲ့ site အသစ်နေရာကိုမလာနိုင်ဘူးခက်ခဲရှိတယ်နော်ဒါမှမဟုတ်လိပ်စာမတွေ့ဘူးပျောက်နေတယ်နော်ဒါမှမဟုတ်ရင်လည်းသွားရေးလာရေးမလွယ်ဘူးစသဖြင့်ဒါမျိုးခက်ခဲတွေရှိနေရင်ကိုကအဲ့ဒါကိုဘယ်လိုဖြည့်အောင်ဖြည့်မလဲဆိုတဲ့အချက်ကိုကျွန်တော်တို့ကထည့်သွင်းစဉ်းစားဖို့လိုပါတယ်ဒါကြောင့်ပြန်ချုပ်မယ်ဆိုနံပါတ်1အချက်က strategy တစ်ခုကိုကျွန်တော်တို့က execute လုပ်တဲ့အခါမှာ executive participation เนาะထိပ်ပလူကြီးပိုင်းတွေပါဖို့လိုတယ် team participation အောက်ကလိုက်လုပ်တဲ့လူတွေရဲ့ participation ရတယ်မြင့်ဖို့လိုတယ်တတိယအချက်ကတော့ဗာလဲဆိုရင် harmony ရှိရမယ်เนาะဟန်ချက်ညီညီနဲ့သွားရမယ်เนาะဒါဆိုကြပါစို့တစ်နေ့လောက်အောင်မယ်တစ်နေ့ပြပြဝလုပ်ဖို့နောက်တစ်ခါ consistency ရှိเนาะကိုယ့်ရဲ့ drive လုပ်တဲ့ပုံစံနဲ့စနစ်တရား consistency ရှိရမယ်နောက်ဆုံးချက်ကတော့ကိုယ့်ရဲ့ end user ဖြစ်တဲ့ customer တွေကကိုယ့်ပုံမှာဘယ်လိုမြင်လဲဆိုတာကို review လုပ်ပြီးတော့သွားရမှာဖြစ်ပါတယ်ဒါမှသာလည်းကျွန်တော်တို့ရဲ့လုပ်ရတဲ့ strategy တွေကိုကောင်းကောင်း execute လုပ်နိုင်မှာဖြစ်ပါတယ်နော် execution ဆိုတာကကျွန်တော်တို့ကစလုပ်လိုက်တာနဲ့ execute ဖြစ်တယ်လို့ပြောလို့မရဘူးနောက်ဆုံး end point ထိကိုယ့်ရဲ့ target result ရမရကိုပါကိုကြည့်နိုင်တဲ့အခြေအနေမျိုးကိုမှကျွန်တော်တို့က execution လုပ်တယ်လို့ပြောပါတယ်အားလုံးပဲအောင်မြင်သောလုပ်ငန်းများတည်ထောင်နိုင်ကြပါစေကျေးဇူးတင်ပါတယ်ခင်ဗျာ